လာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စီယာပါမြောက်ကိုရီးယားဘက်ကဒုံးကျည်ပြစ်လွတ်လိုက်တာကြောင့်ဂျပန်ကလည်းသူ့ပြည်သူလူထုသားတွေသတိရှိဖို့ဆော်ဟောထားပါတယ်ကုလသမဂ္ဂလူကြိုးရေးကောင်စီကလည်းဘာတွေဆက်လုပ်မယ်ဆိုတာကိုဆွေးနွေးဖို့ရှိပါတယ်ဂျပန်ချောကမှန်ကန်ချုပ်ရင်းတဲ့ယောဂရဲ့အစောပိုင်းလက္ခဏာတွေကိုသိနိုင်မဲ့ Virtual Reality Video Game တစ်ခုကိုတီထွင်လိုက်ပါပြီဩစတြေးလျကသူတို့နေဆက်ကိုယထာခိုးစီဖျက်ကျော်ဝေရောက်နေတဲ့ရွှေပြောင်းသူတွေကိုဟန်တာနိုင်ဖို့ကြိုးစားနေပါခင်ဗျာ။မြောက်ကိုရီးယားကဂျပန်ကိုကျော်ပြီးဒုံးကျည်တစ်စင်းပစ်လွတ်ခဲ့ပြီးတဲ့နောက်မှာအမေရိကန်သမ္မတထရမ့်ကရွေးချယ်စရာလမ်းတွေအများကြီးပေးထားတယ်လို့ပြောလိုက်ပါတယ်။ဂျပန်ကလည်းဒီလိုပစ်ခတ်မှုကိုရှုံချလိုက်ပြီးရုရှားကတော့အင်ပါတာမှစိုးရိမ်မိတယ်လို့ပြောပါတယ်။ဒါပေမဲ့ပျောင်းယန်းရဲ့မဟာမိတ်တရုတ်ကတော့ဒီကိစ္စမှာတောင်ကိုရီးယားနဲ့အမေရိကန်တို့ကလည်းတစ်စိမ့်တစ်ပိုင်းတာဝန်ရှိနေတယ်ဆိုပြီးပြောပါတယ်။ကုလသမဂ္ဂလူကြိုးရေးကောင်စီကလည်းဒီကိစ္စအရေးနဲ့ပတ်သက်ပြီးတော့ဒီနေ့အနှောင်းပိုင်းမှာပဲအရေးပေါ်အစည်းအဝေးကိုကျင်းပသွားဖို့ရှိပါတယ်။ကွန်ဆင်ကပြောပြမှာပါ။သူတို့နိုင်ငံကိုကျော်ပြီးပြစ်ခတ်လိုက်တဲ့မြောက်ကိုရီးယားဒုံးကျည်ကြောင့်ဂျပန်နိုင်ငံတစ်ခုလုံးကိုလှုံ့နှိုးလိုက်တယ်လို့ဖြစ်ပြီးထိတ်လန့်တာတွေဖြစ်ကုန်ကြပါတယ်။ပျုံရွှမ်းကနေပြစ်လွတ်လိုက်တဲ့ဒီမစ်ဆိုင်းဒုံးကျည်ဟာဂျပန်နိုင်ငံမြောက်ပိုင်းဟော့ကိုင်ဒိုကျွန်းစုပေါ်ကနေဖြတ်ပြီးအရှေ့ဘက်ပိုင်းကန်ယူရန်နာကပင်လယ်ထဲကိုကျသွားခဲ့တာဖြစ်ပါတယ်ဒီနှစ်အတွင်းမှာမြောက်ကိုရီးယားကမစ်ဆိုင်းဒုံးကျည်တွေကိုစက်တိုက်စမ်းသပ်ပစ်လွတ်နေပြီးဒီဒုံးကျည်ကနောက်ဆုံးစမ်းသပ်ပစ်လွတ်ခဲ့တာဖြစ်ပါတယ်ပိုဆိုးင်းစရာကောင်းတာကဒီဒုံးကျည်ကဂျပန်နိုင်ငံဘော်ကနေဖြတ်သွားခဲ့တာကြောင့်ပါဒီလိုမျိုးနောက်ဆုံးချိန်ဖြစ်ခဲ့ဦးပါတယ်အရင်ကတခါမှမကြုံဘူးသေးတဲ့ဒီလိုမြောက်ကိုရီးယားဒုံးကျည်ပစ်ခတ်မှုကဆိုးင်းစရာကောင်းပြီးတော့ကြီးမားတဲ့ချင်းချောက်မှုတစ်ခုပါကတ္တမကမှာရေးပေါ်စီဝေးတစ်ခုချက်ချင်းခေါ်ပြီးတော့မြောက်ကိုရီးယားကိုပို့ပြီးတော့ပြင်ထန်တဲ့ဖိအားပေးတာတွေတော့ပါမယ်ဖိအားပေးတာတွေထပ်လုပ်ပြီးတော့လုတော့ဖို့တော့ဂျပန်နဲ့အမေရိကန်တို့သဘောတူထားပြပါပြီဒီလိုဖြစ်နေတာတွေနဲ့ပတ်သက်ပြီးဂျပန်ပြည်သူလူထုတွေကြားမှာလည်းစိုးရိမ်မှုတွေရှိနေကြပါတယ်တကယ်လို့ကျမတို့နေတဲ့နေရာပေါ်ကိုမစ်ဆိုင်းကျလာရင်ဘာတွေဘလို့ဖြစ်သွားမလဲဆိုတာတော့မခံမှန်းနိုင်ဘူးကျမကြောက်တယ်ဒါပေမဲ့နေ့တိုင်းဒီလိုတွေးပြီးကြောက်နေလို့လည်းမဖြစ်ဘူးလေတူတူနာကအမေရိကန်စစ်စခန်းတစ်ခုမှာတော့မစ်ဆိုင်းပစ်ခတ်မှုကိုတုံ့ပြန်နိုင်တဲ့လက်ကျင့်မှုကြီးအမေရိကန်နဲ့ဂျပန်တပ်တွေပူးတွဲလက်ကျင့်နေကြပါတယ်။တောင်ကိုရီးယားပင်လယ်လျှောက်မှာလည်းအမေရိကန်တပ်တွေနဲ့တူဂျပန်တပ်တွေပူးတွဲလက်ကျင့်နေကြပါတယ်။ဩဂုတ်လတိုင်းပူးတွဲလက်ကျင့်ခဲ့ကြပြီးမြောက်ကိုရီးယားဘက်ကလည်းအင်အားပြတဲ့အနေနဲ့ပုံမှန်တုံ့ပြန်မှုတွေလုပ်လို့ရှိပါတယ်။ဒီနှစ်စမ်းသပ်ပစ်လွတ်တဲ့ဒုံးကျည်ကအင်အားပြင်းထန်ပြီးကြီးမားတဲ့ထိခိုက်မှုတွေဖြစ်စေနိုင်ပါတယ်။နိုင်ငံတကာကဖိအားပေးတာတွေပြင်းပြင်းထန်ထန်တိုးလှုပ်လာနေပေမဲ့လည်းပြုံရမ်းဘက်ကတော့သူတို့လုပ်နေတာတွေရပ်သွားမဲ့အနေထားမတွေ့ရသေးပါဘူးကျွန်တော်အောင်းသွင်းပါခရိုချာနိုင်ငံတကာသတင်းကိုဆက်ရှုစားပါခင်ဗျာရခိုင်ပြည်နယ်မြောက်ပိုင်းမှာလက်တရောဖြစ်ပွားနေတဲ့တိုက်ခိုက်မှုတွေပါအစိုးရမဟုတ်တဲ့ပြည်တွင်း NGO အဖွဲ့အစည်းတွေနဲ့နိုင်ငံတကာ NGO အဖွဲ့အစည်းတချို့မှာလုံလုံနေသူဒေသဆိုင်ရာဝန်ထမ်းတချို့ပါဝင်ပတ်သက်နေတယ်လို့အစိုးရကပြောပါတယ်တိုက်ခိုက်မှုနောက်ဆက်တွဲဖြစ်စဉ်တွေနဲ့ဒေသတွင်းနောက်ဆုံးအခြေအနေတွေအကြောင်းနိုင်ငံတော်လူကြိုးရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ဦးဆောင်ထွန်းနဲ့ပြည်ထောင်စုဝန်ကြီးဌာနတာဝန်ရှိသူတွေကနိုင်ငံတကာသံတမန်တွေကိုရန်ကုန်မြို့မှာရှင်းလင်းပြောပြခဲ့ရမှာအခုလိုပြောခဲ့တာဖြစ်ပါတယ်။ဘူးစီတောင်မောင်တော်ဒေသကကုညီပေးတဲ့လုပ်ငန်းတွေနဲ့တိဆောက်ရေးအတွက်တင်သွင်းတဲ့တံပိုက်လုံးတွေဓာတ်မြေဩဇာတွေကိုလက်လုံမိုင်းတွေခဲယမ်းတွေအဖြစ်သုံးပြီးတပ်မတော်နဲ့ရဲတပ်ဖွဲ့ဝင်တွေကိုအကြမ်းဖက်တိုက်ခိုက်မှုတွေရှိခဲ့တယ်လို့ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကရှင်းလင်းခဲ့ပါတယ်။တပ်မတော်သတင်းမှပြန်ကြားရေးအဖွဲ့ကလည်းနေပြည်တော်မှာလာတူသတင်းစာရှင်းလင်းပွဲပြုလုပ်ပြီးအခြေအနေတွေကိုရှင်းလင်းခဲ့ပါတယ်။ Texas ပြည်နယ်မှာ Harvey မုန်တိုင်းဝေရောက်တိုက်ခတ်သွားပြီးတဲ့နောက်မှာအကြီးအကျယ်ရေလွှမ်းမိုးမှုတွေနဲ့ရေဆိုင်နေရတယ်လို့နောက်ထပ်ရေတွေထပ်တက်လာမယ်လို့ခန့်မှန်းထားကြပါတယ်။အမေရိကန်သမ္မတထရမ့်ကလည်းအဲ့ဒီမုန်တိုင်းကြောင့်ပျက်စီးခဲ့ရတဲ့နေရာတွေကိုဒီနေ့ညနေပိုင်းမှာလာရောက်ကြည့်ရှုဖို့ရှိနေပြီးဒေါ်လာဘီလီယံနဲ့ချီပြီးတော့ကူညီပေးသွားမယ်လို့ပြောပါတယ်။အဲ့ဒီမုန်တိုင်းကြောင့် Houston မြို့နဲ့ Detroit ဒေသတွေမှာလူ၉ဦးတဲ့မနေ့ကသေဆုံးခဲ့ရပါတယ်။အာဖဂန်နစ္စတန်ကကာဘူးလ်မြို့မှာအသေးခံဘုံးခွဲတိုက်ခိုက်မှုကြောင့်လူ၅ဦးတဲ့မနေ့သေဆုံးပြီးလူတချို့ဒဏ်ရာရသွားခဲ့ပါတယ်။မြို့လယ်ကတန်ယုံတွေရှိတဲ့နေရာနဲ့နီးစပ်တဲ့နေရာကဗန်နားတစ်ခုမှာဖြစ်သွားခဲ့တာပါပြီးခဲ့တဲ့သတင်းပတ်တောက်ချန်တွေကလည်းဗလီတစ်ခုတိုက်ခိုက်ခံခဲ့ရလို့28ဦးတဲ့မနေ့သေဆုံးပြီးအများပြဒဏ်ရာရခဲ့ပါတယ်
ဘင်္ဂလားဒေ့ရှ်နိုင်ငံမှာလွန်ခဲ့တဲ့၄နှစ်ကပြိုကျခဲ့တဲ့ Rana Plaza ဆက်ယုံရဲ့ပိုင်ရှင် Sohel Rana ကိုအာဂရီမှုတွေနဲ့တရားရုံးကထောင်ဒဏ်၃နှစ်ချခဲ့ပါတယ်။အဲ့ဒီအဆောက်အုံပြိုကျခဲ့တဲ့ကလူ1000ကျော်သေဆုံးခဲ့ရပါတယ်။ Mr. Rana ဟာလူသတ်မှုနဲ့အဆောက်အုံတည်ဆောက်မှုဆိုင်ရာစီမင်းစည်းကမ်းတွေကိုချိုးဖောက်မှုတွေနဲ့လည်းဆက်ပြီးရင်ဆိုင်ရဖို့ရှိပါတယ်။လူရှင်တွေကတော့ယူကံဝင်သွားမယ်လို့ပြောပါတယ်။ထိုင်းနိုင်ငံက Red Bull ကြွေရင်အဖြစ်ချိုးရေလုပ်ငန်းရဲ့ဥဆောင်သူဖြစ်လာမဲ့သူကိုဖမ်းဆီးဖို့ထိုင်းရဲကနိုင်ငံတကာဝရန့်တစ်ခုကိုထုတ်လိုက်ပါတယ်။ဝရယုယူဝီတရားဟာလွန်ခဲ့တဲ့9နှစ်ကရဲရာရှိသူကိုသေတဲ့အထိကားနဲ့တိုက်ပြီးထွက်ပြေးကြတာနဲ့ပတ်သက်နေတာဖြစ်ပါတယ်။ဒီမှာပါဘီလီယံနဲ့တူရဲ့မြေးဟာတရားဥပဒေစက်ကွင်းကလွတ်အောင်ရှောင်သွားခဲ့တယ်ဆိုပြီးထိုင်းလူထုကြားမှာလည်းမချေနှက်မှုတွေရှိခဲ့ပါတယ်။မကောင်မှာပြီးခဲ့တဲ့တပတ်လည်းကတိုင်ဖွန်းမုန်တိုင်းကြီးတစ်ခုဝင်တိုက်ခတ်သွားခဲ့လို့လူ10ဦးသေဆုံးရတဲ့နောက်မှာအဲဒီမှာရှိတဲ့မိုးလေဝသဌာနကိုအဂတိလိုက်စားမှုတိုက်ဖျက်ရေးအရာရှိတွေကဝင်ရောက်စစ်ဆေးနေပါတယ်။မကောင်အစိုးရကအဲဒီမှာရှိတဲ့ကစီနိုလောင်းကစားရုံတွေကိုပိတ်ပစ်ဖို့တွန်းဆုတ်နေကြတာကြောင့်မိုးလေဝသဌာနကလည်းရေးပေါ်သတိပေးချက်တွေထုတ်ပြန်ရမှာတောင်းနေကြရတာဖြစ်မဲ့ဆိုပြီးယူဆနေပါတယ်။အဲဒီကကစီနိုတွေစီကဝင်ငွေဟာမော်ရိုကိုရဲ့ဒေတာတွေမော်နာကိုမကောင်ရဲ့ဒေတာတွေစီးပွားရေးရဲ့ထက်ဝက်ရှိပါတယ်။မညာအားနေတဲ့ dementia လို့ယောဂာနဲ့ပတ်သက်လို့အသုံးပြုနိုင်တဲ့ video game တစ်မျိုးကိုတီထွင်လိုက်ပါပြီ။တကယ်တော့ဒါဟာစမ်းသပ်မှုတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီ game ကနေတစ်ဆင့် dementia ယောဂာဖြစ်နိုင်ခြင်းနဲ့ပတ်သက်တဲ့အစိုးဆုံးလက္ခဏာတွေကိုသိလာနိုင်မှာဖြစ်ပါတယ်။ဥပမာဆက်ပြောပြမှာပါ။ကဘာတူတဲ့ကိုဝင်ဖို့အသင့်ပြင်ထားပါ။အခုသင်ဟာသင်္ဘောကက်ပတိန်2ဦးပါ။တင်လို့ရမှာကမှတ်ဉဏ်ကိုသုံးပြီးရှုပ်ထွေးတဲ့ရေလန်းခီတစ်လျှောက်ပင်လယ်ပြင်တတ္တဝါဆိုးအန်ဒီရီကိုရှောင်ပြီးသွားနိုင်မဲ့လမ်းကြောင်းတစ်ခုရေးဆွဲဖို့ဖြစ်ပါတယ်။ဒါဟာဗီဒီယိုဂိမ်းတသက်တစ်ခုမဟုတ်ပဲကမ္ဘာမှာအကြီးဆုံးဒီမန်ရှာယောဂါဖြစ်နိုင်ခြင်းရှိမရှိအချက်လက်တွေစုဆောင်းတဲ့စမ်းသပ်မှုတစ်စိတ်တစ်ပိုင်းပဲဖြစ်ပါတယ်။စမတ်ဖုန်း app နဲ့စခဲ့တဲ့ပထမဗီဒီယိုဂိမ်းကိုလူသုံးသန်းကစားခဲ့ရမှာအသက်အရွယ်ကြီးလာတာနဲ့အမျှဥတီယာလမ်းကြောင်းဆိုင်ရာမှတ်ဉာဏ်တွေကျဆင်းလာတယ်ဆိုတာကိုသိခဲ့ရပါတယ်။အခုပို့ပြီးတော့ကောင်းတဲ့မြင်းမြင့်တုဂိမ်းတွေကြောင့်ပို့ပြီးတော့အသေးစိတ်တီးခွင့်ရခဲ့ကြပါတယ်။ကျွန်တော်တို့အတွက်တန်ဖိုးရှိတာကအချက်လက်တွေပို့ထက်သွင်းဖန်တီးခွင့်ရတယ်။ဒီတော့အခု virtual reality မြင်းကွင်းတုဂိမ်းကြောင့်သိကျင်တာတွေ15ဆလောက်ပို့သိရတယ်။ဒီဂိမ်းနဲ့ရေချောင်းသွားလာမှုဆိုင်ရာစွမ်းရည်ထူးထူးခြားခြားကြတာမျိုးကိုသိနိုင်ပြီးဒီမန်ရှာယောဂါကိုစောစောပိုင်းအစ်စ်မှာတင်ဖော်ထုတ်နိုင်နေမယ်လို့သိပ္ပံဉာဏ်ရှင်တွေကမျှော်လင့်နေကြပါတယ် His memories were lost What we really want to be doing is trying to identify people အခုလက်ရှိနေတဲ့ဒီမန်ရှာယောဂါရှိရှိကိုဖော်ထုတ်နေရတာတဲ့ဆိုင်ရင်10နှစ်15နှစ်တော့ဆောပြီးတော့သိနိုင်အောင်စူးစမ်းနေတာပါလူကျူတင်နေအောင်ဒီဗီဒီယိုဂိမ်းကအထောက်အကူပြုခဲ့လိမ့်မယ် Get to that much earlier diagnosis ဒီနည်းပညာကိုဒီထက်ပိုကောင်းအောင်လုပ်ဖို့လိုနေသေးပေမဲ့ dementia ယောဂါရှိမရှိကြိုသိနိုင်ခြင်းအပြင်ဒီယောဂါကိုကြိုတင်ကံကွယ်နိုင်လိမ့်မယ်လို့သိပ္ပံဉာဏ်ရှင်တွေကညွှန်လင်းနေကြပါတယ်ကျွန်တော်ဗမောပါ Austria ကအီတလီကလာတဲ့ကုန်ရထားတွေကိုရှောင်းနှခင်စစ်ဆေးမှုတွေလုပ်နေပါတယ်Renepass နဲ့ဆက်မှာရဲတွေကိုကူဖို့စစ်သား80တောင်ချထားပေးပြီဖြစ်ပါတယ်။ရဲကဝင်လာတဲ့ရွှေပြောင်းသူတွေရေတွက်အဖြစ်များမလာပေမဲ့ Austria နဲ့ Germany ဘက်ကိုလာကြတဲ့ရထားတွဲအောက်ကခိုးလိုက်လာသူတွေကတော့များလာနေတယ်လို့ဆိုပါတယ်။ဇူလိုင်လအတွင်းမှာတင်လူပေါင်း90လောက်ကိုရထားအောက်ကဖမ်းမိခဲ့ပါတယ်။နောက်ပြီး Italy နဲ့ Germany တို့မှလည်းဖမ်းမိတာတွေရှိနေပါတယ်။ကိုကျော်စရာကပြောပြမှာပါ။ Austria ကရထားဘူတာတစ်ခုမှာပါ။အီတလီကလာတဲ့ကုန်ရထားရဲ့တွဲတွဲအောက်မှာခိုးလိုက်လာသူတွေကိုတွေ့ခဲ့ရပါတယ်။ရထားဘင်းတွေပေါ်ကတန်ပေါင်တန်းပေါ်မှာလှဲပြီးလိုက်လာခဲ့ကြတာပါ။နိုင်ဂျီးရီးယား၊ဘာကီနာဖာဆိုနဲ့အိုင်ဘရီကော့စ်တို့ကလာကြတဲ့အမျိုးသား၄ယောက်နဲ့အမျိုးသမီး၂ယောက်တို့ဖြစ်ပါတယ်။ဒါဟာအနေနဲ့များပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလအတွင်းကလည်းဒီလိုကုန်ရထားနဲ့ခိုးလိုက်လာသူ၂ယောက်ဒီနားမှာပဲတေဆုံးခဲ့ပါတယ်။ Sie versuchen sich zu verbergen und zu verstecken.သူတို့ကရထားတွေအောက်ကလွတ်နေတဲ့နေရာတွေမှာပုံပြီးလိုက်လာကြတာဗျတခါတလေတွေ့အောက်ကတန်တန်းလေးတစ်ခုကိုပဲတွေ့ပြီးလိုက်လာကြတာပြုတ်ကျလိုက်တာနဲ့တခါလေပွဲချင်းပြီးတာပေါ့ဗျာဩစတြေးလျမှာဒီနေ့ရွေးကောက်ပွဲကျင်းပဖို့ရှိပြီးရွှေပြောင်းဒုက္ခသည်ပြဿနာကလည်းလူပြောများနေတဲ့ကိစ္စပါအစိုးရကတော့နေဆက်မှာရဲတွေကိုကူဖို့အတွက်စစ်တပ်ကိုပါလွှတ်ထားပါတယ်စစ်တပ်အရာရှိတွေကတော့နိုင်ငံရေးနဲ့ခက်ခွာခွာပဲပြောပါတယ်ဒီဟောမှာကျွန်တော်တို့တာဝန်ပေးထားတဲ့အတိုင်းဆောင်ရွက်ပါတယ်ကျွန်တော်တို့အားလုံးညီညွတ်ကြဖို့လိုပါတယ်
ရဲတွေကတော့ဒီဘက်ကိုဝင်လာကြတဲ့ရွှေပြောင်းသူတွေကပုံမှန်လောက်ပဲလို့ပြောပါတယ်ဒါပေမဲ့ဒီလိုကုန်ရထားတွေနဲ့ခိုးဝင်လာနေတာကဒိုလာနေပြီးပြဿနာတစ်ခုဖြစ်လာနေပါပြီဩစတြေးလျကနယ်စပ်မှာရွှေပြောင်းသူတွေပိုလာနေကြရင်လိုအပ်ရင်အီတလီနဲ့နယ်စပ်မှာတက်တွေကိုတောင်ခြားထားမယ်လို့ပြောနေပါပြီဒီပြောကိုအီတလီကတော့ဘဝင်မကြပါဘူးဒီရွှေပြောင်းသူတွေကိုမင်းမြန်စစ်ဆေးပြီးလက်ပေါ်ရလဲယူထားမှာဖြစ်ပါတယ်သူတို့ထက်ကတချို့ကဩစတြေးလျမှာခေလုံခွင့်ရှောက်ဖို့ကြိုးစားကြမှာပါတချို့ကတော့အီတလီကိုပြန်ပို့ခံရနိုင်ပါတယ်ကျွန်တော်ကကြုံစီရပါခရိုဒီတွေအားကစားသမီးတွေကိုတင်ဆက်ပေးဦးမှာပါဒီနေ့မလေးရှားနိုင်ငံမှာကျင်းပခဲ့တဲ့29ကြိမ်ပြောက်ရှေးတောင်အာရှအားကစားပြိုင်ပွဲရဲ့မြို့သားဘောလုံးပြိုင်ပွဲတတိယနေရာလူပွဲမှာတော့မြန်မာအသင်းကအင်ဒိုနီးရှားကို3-2နဲ့ရှုံးနိမ့်ခဲ့ရပါတယ်ပထမပိုင်း22မိနစ်မှာတန်းပိုင်ကမြန်မာအတွက်ပထမဦးဆောင်ဂိုးကို Twins ပေးခဲ့ပေမဲ့ဒုတိယပိုင်းမှာအင်ဒိုနီးရှားက3-2ဆက်ပြီးသွင်းခဲ့လို့3-2နဲ့မြန်မာရှုံးခဲ့ရပါတယ်ဘောလုံးပွဲမှာတော့ပထမပိုင်းပြီးချိန်ထိထိုင်းကအင်ရှင်မလေးရှားကို2-0သာနဲ့ဦးဆောင်နေခဲ့ပါတယ်ဘောလုံးလောကရဲ့ပြောင်းရွှေ့သတင်းတွေနဲ့ဆက်ရမယ်ဆိုရင်လီဗာပူးကဂျာမန်မပေးလိုက်ပ်ဇစ်ကနာဗီဂေတာကိုခေါ်ယူလိုက်ပါတယ်ပြောင်းရွှေ့ခြင်းကတော့ဒေါ်လာ62သန်းပေါင်နဲ့ဆိုလို့ရှိရင်48သန်းပါဒါဟာလီဗာပူးကစံချိန်တင်ပေးရတဲ့ပြောင်းရွှေ့ခြင်းတွေဖြစ်ပါတယ်အရင်ကလီဗာပူးအများဆုံးပေးခဲ့မှုတဲ့ပြောင်းရွှေ့ခြင်းကတော့2017ကနျူကာစတယ်ယူနိုက်တက်ကတိုက်စစ်မှုအန်ဒီကာရိုကိုခေါ်ရုံးကဖြစ်ပြီးအဲဒီကဒေါ်လာ45သန်းပေါင်စတာလင်နဲ့ဆိုရင်35သန်းပေးခဲ့ရပါတယ်အခုခေါ်လိုက်တဲ့22နှစ်အရွယ်ကရီတာဟာလာမယ့် July 2018မှာလီဗာပူးကိုရောက်လာမယ်လို့လည်းဆိုပါတယ်။တန်နစ်ဇင်းနဲ့ဆက်ရမယ်ဆိုရင်တော့ Grand Slam ပြိုင်ပွဲတွေမှာတကြော့ပြန်ဝင်လာပြီဖြစ်တဲ့ Maria Sharapova ဟာအနိုင်နဲ့ပွဲဦးထွက်ခဲ့ပြီဖြစ်ပါတယ်။ Sharapova ဟာ American Open မှာ9ဂျေအဆင့်2တောင်သတ်မှတ်ခံထားတဲ့ Simona Halep ကို6-4 6-6 6-3 နဲ့နိုင်သွားပြီးဒုတိယဆင့်ကိုတက်သွားပြီဖြစ်ပါတယ်။အရင်ကကမ္ဘာနံပါတ်1နဲ့2006ချန်ပီယံ Sharapova ဟာဒီပြိုင်ပွဲကိုလက်ရည်ဆစ်စရာမလိုဘဲနဲ့ဝင်ပြိုင်ခွင့်ရခဲ့တာဖြစ်ပြီးလက်ရှိချိန်မှာသူဟာကမ္ဘာနံပါတ် 146 ဖြစ်ပါတယ်။ကန်ဂျန်နိုင်ငံကတော့ plastic 8တွေသုံးဆွဲမှုကိုတနိုင်ငံလုံးအတိုင်းအတာနဲ့ပိတ်ပင်လိုက်ပါတယ်။ထုတ်လုပ်ရောင်းချသူရောဝယ်ယူသုံးဆွဲသူရောဘယ်သူမှမစိုးတန်ငွေဒေါ်လာ38,000ဒဏ်ဒတ်ခံရနိုင်လို့1,000နှစ်လည်းအပြစ်ပေးခံရနိုင်ပါတယ်။လူတွေရဲ့အစားအသောက်တွေမှာ plastic တွေစတွေ့လာရတာကိုလေ့လာနိုင်ခဲ့ပြီးတဲ့နောက်မှာအခုလိုပိတ်ပင်လိုက်တာဖြစ်ပါတယ်။ကိုမင်းထက်ကပြောပြမှာပါ။နိုင်ရိုဘီမြို့တောင်ဘက်ကာဂျီယာဒူအရက်ကအမိုက်ပုံကြီးတစ်ပုံမှာဒီမြင်ကွင်းဟာကင်ညာနိုင်ငံတစ်ခွာမြို့ကြီးတွေမှာတွေ့နေကြမြင်ကွင်းဖြစ်လာနေပါတယ်။ကျွင်းတော်တွေတောင်ဒီကိုလာပြီးမိဖို့ကြောင့်ကစွန့်ပစ်အစားအစာတွေလာရှာစားကြပါတယ်။အဲ့ဒီလိုလာစားရင်စားစရာထည့်ထားတဲ့ plastic 80ကိုပါစားမိတတ်ကြပါတယ်။ With the time those paper bags အချိန်ကြာလာရင် plastic ကဘိုက်ထဲမှာချီမိသွားပြီးနွားကနေမကောင်းဖြစ်လာမယ်။လမ်းမလျှောက်နိုင်ဖြစ်လာမယ်။အပြင်ကကြည့်ရင်နေကောင်းတယ်လို့နဲ့ရက်တောင်မရက်နိုင်တော့ဘူး။အဲ့ဒီတော့အထက်ကပလတ်စတစ်ကြောင့်လို့ပဲတိလာရတယ်။ဒါဆိုရင်အဲ့ဒီနွားကိုဈေးထဲပို့လိုက်ရတော့တယ်။ကုလသမဂ္ဂသဘောပတ်ဝန်းကျင်အစီအစဉ်ရဲ့အစီရင်ခံစာတစ်ခုထဲမှာတော့နိုင်ရိုဘီကတားတက်ယုံတွေမှာတတ်ခံရတဲ့ကျွေးနွားတွေရဲ့1 byte ထဲမှာဥထဲမှာပလတ်စတစ်80အများကြီးပါလာတာတွေ့ရတယ်လို့ဆိုပါတယ်။ဒီနည်းနဲ့လူတွေကိုပါအစားအသောက်ကနေ plastic 8အစိတ်သင့်မဲ့ underwear ကိုစိုးရိမ်စရာဖြစ်လာပါတယ်။အခုတော့အစိုးရက plastic 8တွေပိတ်ပင်တားမြစ်မဲ့အစီအစဉ်ကိုတိတိကျကျလုပ်တော့မှာပါ။ I cannot guarantee that on the 1st of September September လတရက်ရောက်တာနဲ့လေစိတ်ကိုရောက်လာသူတွေစီက plastic တွေသိမ့်ပစ်နိုင်မယ်လို့တော့မပြောနိုင်ဘူး။ဒါပေမဲ့အဲ့ဒီအတိုင်းလှုပ်သွားဖို့ရှိတယ်။ကြံ့ညာကိုလာတဲ့လူတွေ plastic 8တွေယူမလာကြပါနဲ့။ To say that to all visitors coming စားသုံးသူတွေဘက်ကလည်း plastic မသုံးမဲ့တခြားထည့်စရာအိတ်တွေရှာလာရပါပြီ I think the ban is good တားမြစ်တာကောင်းပါတယ်သဘောဝပတ်ဝန်းကျင်တန်တာပေါ့ကျွန်တော်တို့မြို့ကိုလာလေတဲ့လူတွေလည်းမြို့ကတန့်ရှင်းနေတာတွေ့ရတာပေါ့တဲ့ City is clean I'm so excited about သူကတော့ကျမတို့ပတ်ဝန်းကျင်မှာ plastic တွေကင်းသွားတော့မှမဟုတ်သိပ်ပြီးစိတ်လုံရှာပါတယ်တဲ့ပြောသွားတာပါကာဂျီယာဒူမာရိုနန်စီကသူ့နွားမွေးလုပ်ငန်းရှင်းတန်းလာဖို့မျှော်လင့်နေပါတယ်အချင်းတစ်ခုရောက်လာရင်တော့သူ့ပတ်ဝန်းကျင်ဟာပိုတန့်စင်ပြီးနွားရီရဲ့ကျန်းမာရေးလည်းကောင်းလာမယ်။သူ့ကျန်းမာရေးလည်းကောင်းလာလိမ့်မယ်လို့ယုံကြည်နေပါတယ်။ကျွန်တော်မင်းထက်ပါ။ကဲခုတော့လန်ဒန်က Notting Hill Carnival ကနံပါတ်4ရဲ့ဗီဒီယိုကိုရှုစားရအောင်ပါ။အဲတော့ရဲအရာရှိ Daniel Graham ပါပွဲတော်လာသူတွေကိုဖျော်ဖြေကြပါ။သူက Britain's Got Talent အစီအစဉ်မှာတော့မနေ့ကဝင်ပြိုင်ခဲ့ဘူးသူဆိုတော့ဒီလိုပွဲမျိုးကြတော့လည်းအဆုံးပြတာပါခင်ဗျာ။ကိုယ်တော် BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအပ်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ
်